ตีอยู่บาบอกราฟิตเนโกซึ่งมาพี่อาเป็นเนื้อปิดตีมีอารมณ์กุบยิงลาบาลงนักศึกษาอับไปเช่นทุกมารู้เนก้านับเป็นจริงรูปปัญญาชิมยาสอยเจ้าอย่างยาสอยกุซึ่งมาพี่จะสับเป็นเนื้อชาแนลเว็บไปเช่นที่กันนี้มาแล้วนับเป็นจริงสุรติยาพิเดียบีทั้งเก้ามีสอยกุชิตาตีกงเอบีสาดินจดจ้าลากเรก้าคู่เช่นที่ลูจีลุงเอลุยเอ็มยุยปิดตาส่งเลยอัตเทนลงกุไก่ส่วนลูกไก่ชาในในเนื้อสูชิทุเอติอาจารย์กุติสับปีรอมาเว็บไปช่วยเตลอบโยลายกีตาร์โลกามาอนุปัญญาอสิอัมนาริโกตาปริตาเตโกที่ทริคันซากุนเปเกบีทางกัวชิเซคุเนเลมยามาญมากีตาร์โลกาไนปองกีตาร์โกอตวนตะมิวพิยูซาลาเปเกบีจอจาโดโซโรเตยิเซียเตียวဖြစ်တယ်ဆိုရင်လည်းမမှားပါဘူးအတန်ချွတ်ချွတ်နဲ့တချင်းကောင်းများစွာကိုကိုပိုင်ဟန်နဲ့ရေးဆက်ခန်းစားသီဆိုနိုင်သူအဖြစ်နာမည်ကြီးရဲ့တေးရစီရလည်းဖြစ်တေးဆိုလည်းဖြစ်တဲ့ထွင်သိရဲ့အမှုပညာတက်တန်း18နှစ်ကာလတခြားဖြတ်တန်းခဲ့တဲ့ဘဝအကြောင်းအရာများစွာကိုတင်ဆက်ပေးမှာပဲဖြစ်ပါရဲ့ရှင်အသေးအသေးအကြောင်းအရာတွေကိုတိုင်းနှစ်တရခန်းနာလိုက်ရွေးချယ်လေ့လာနိုင်မယ်သင်ယူပါအနေကြိုဆိုလိုက်ပါတယ်နောက်ထပ်တင်ဆက်ပေးမယ့်ဗီဒီယိုအစ်တီကိုအရင်ဦးဆုံးကြည့်ရှုနိုင်ဖို့ YouTube Channel ကို Subscribe လုပ်ပြီးခေါင်းလောင်းလေးကိုလည်းတီးခဲလိုက်ပါအစောထွေသင်ကိုအပဦးထွန်းမြင့်နဲ့အမိတော်များရင်တို့မှာ1963ခုနှစ်ဇူလိုင်လ1ရက်နေ့မှာပသိမ်မြို့၌မွေးဖွားခဲ့ပါတယ်။အဖေဗမာအမေမွန်ဖြစ်ပြီးမွေးချင်းမောင်နှမ6ယောက်ရှိရဲ့အနက်မှာအကိုအကြီးဆုံးဖြစ်ပါတယ်။ထွေသင်ရဲ့အမည်ရင်းမှာကျော်မြင့်လွင်ဖြစ်ပါတယ်။ကိုရှာပေဦးငှက်ကြီးစသဖြင့်ချစ်စနိုးခေါ်ဝေါ်ကြပါတယ်။ကိုရှန်ဆိုတဲ့နာမည်ကိုအရက်ကြိုက်လုံးတဲ့အတွက်နာမည်ပြောင်းရခဲ့တာဖြစ်ပါတယ်။ငယ်စဉ်ကအမကာ20ပသိမ်မှာမူလာနည်းပညာကိုသင်ယူခဲ့ပြီးအထက်က3ပသိမ်မှာအထက်တန်းအောင်မြင်ခဲ့ပါတယ်။1989ခုနှစ်ကနေ1980ခုနှစ်အထိအီယာဝတီတိုင်းရှိပသိမ်ဒေသကောလိပ်သို့တက်ရောက်ခဲ့ပါတယ်။ငယ်ငယ်ကလေးတည်းကပျော်ပွဲရှစ်ပွဲတွေကိုဝါသနာပါပြီးအမှုပညာပိုးပါလာခဲ့တယ်လို့ဆိုပါတယ်။ငငယ်လေးတွေကတူရိယာရီစမ်းမှုကြည့်တီးကြည့်ပြီးကျောင်းပွဲတွေမှာလည်းပါဝင်ခဲ့ပါတယ်။အစောရာဒီမွန်ဦးမင်းစုမွန်တို့ကလည်းထွင်သိရဲ့ညီတွေဖြစ်ပါတယ်။မောင်နှမတွေအပေါ်အကိုကြီးအဖရာဆိုတဲ့လိုမျိုးဖခင်နဲ့မိခင်မအားလက်တဲ့အခြေမျိုးမှာညီငယ်ညီမတွေကိုထိန်းချုပ်တဲ့အပြင်ကျောင်းစာတွေကိုလည်းသင်ပြပေးခဲ့တယ်လို့ညီဖြစ်သူအစောရာဒီမွန်ကဆိုပါတယ်။ရှုပ်ဝဲတွေကိုအဖေမသိအောင်ခိုးဆိုခဲ့ပြီးတငယ်ချင်းတွေနဲ့ဝိုင်းခွဲကတည်ဆိုခဲ့ပါတယ်။1981ခုနှစ်မှာမိသားစုနဲ့အတူမော်လမြိုင်မြို့သို့ပြန်ရွှေ့ခဲ့ပြီးတော့1984ခုနှစ်မှာတော့မော်လမြိုင်တက္ကသိုလ်မှာဒုက္ခပေဒအထူးပြုပြီးသိပ္ပံပွဲရရှိခဲ့တယ်လို့ဆိုပါတယ်။ထွေတဲ့ရဲ့ဇနီးမှာမတ်တော်တော်ထွေးဖြစ်ပြီးသူ့ရဲ့တဦးတည်းသောသမီးကလေးကတော့မိကွန်ထောဖြစ်ပါတယ်။ဂီတာ၊ပီယနို၊ဂျက်စ်၊ဒရမ်စ်စတဲ့ဂီတာတွေးရအမျိုးမျိုးကိုတီးခတ်နိုင်ပြီးတော့တချင်းများကိုလည်းအတိတ်ပဲအပြစ်ခံစားမှုအဖြစ်ရေးဖွဲ့နိုင်တာကြောင့်ပရိသတ်တွေကရေးပန်းစားပြီးအယ်ဘမ်14ခုအထိထုတ်လွှင့်နိုင်ခဲ့ပါတယ်။မော်လမြိုင်မြို့တွင်ဂီတဆရာဦးအောင်စိုး KC Francis ထံမှဂီတသင်ဂီတနဲ့ဂီတပညာကိုသင်ယူခဲ့ပါတယ်။1989ခုနှစ်မှာနိုင်ရီပေါ်မှမျက်ရည်စမြတင်စီဝီဖြင့်ဂီတလောကကိုစတင်ဝင်ရောက်ခဲ့ပါတယ်။ Oasis Studio မှာအသံသွင်းခဲ့ပြီးကနမာတေးသသွင်းကနေထုတ်လုပ်ဖြန့်ချိခဲ့ပါတယ်။ထွေသင်ဟာကိုပိုင်တန်စင်တချင်းအများစုကိုသာရေးသားတည်ကုန်ခဲ့ပြီးဂီတပညာရှင်တဦးဖြစ်ရန်ကြိုးပမ်းအားထုတ်ခဲ့ပါတယ်။ထွေသင်ရဲ့တခြားတကူတော်တင်စီဝင်းများမှာမော်ဆီယာအိမ်မန်၊တန်ငိ၊အတပုံဆောင်ခဲများ၊အရင်အတိုင်းစကလုံးမရှိတဲ့ကောင်းကင်၊မြို့ပြလာရောက်တန်ချင်း၊ဝင်းယိုဆိုမီ၊အမေတို့မဟုတ်မြစ်တာတော်ပွဲ၊အစိမ်းရောင်ရဆွေများ၊တနစ်တာအလွယ်များချစ်ချင်းအဖြစ်စသည်တို့ဖြစ်ပါတယ်ချစ်သူလက်ဆောင်မင်းမရှိရဲ့နောက်ဂျက်ဆန်ထိတ်ကလာရည်ပြဂျယ်ရီစုံတဲ့ညာနှွေဦးခန့်ကောပထမအသေးကွဲဇလန်လွမ်းသူအိမ်မန်အချစ်ဆိုဒီမစတဲ့တိတ္တချွတွေဟာနမဲကြီးလူကြိုက်များပြီးအခုချိန်ဒီတိုင်းပြိသက်တေရှင်တွေမှာအသေးဆွဲနေစေတဲ့ချင်းများဖြစ်ပါတယ်ထွေသင်ဟာအရင်ခက်ကနာမည်ကြီးခဲ့တဲ့တချင်းဆိုပြိုင်ပွဲတစ်ခုဖြစ်တဲ့ Melody War တချင်းဆိုပြိုင်ပွဲကိုဦးဆောင်ခဲ့သူဆရာမြင့်မိုးအောင်ရဲ့ဆရာတယောက်ဖြစ်ပြီးဆရာမြင့်မိုးအောင်ဟာထွေသင်လိုမျိုးအမှုပညာရှင်တယောက်ပေါ်ထွက်လာဖို့မလွယ်တော့ဘူးလို့ဆိုပါတယ်။ဆိုလိုလို့ကင်စာ
ซายนั่นเมจีที่แต่ชิมยานในอจูจอจากเก็บกีตาร์มิวสิกสัสสัตย์ทุ่งเอเตียนตัดชิมยาโซฮามยาโกชินตุนายดูมิชิลาอ๋อโกบายฮานิติโซนายดูพิบานအမေနဲ့တာကြာကမြစ်တာပွဲတခြင်းလေးကိုတည်ဆိုခဲ့ပြီးအမေဆိုတဲ့ကောင်းစနဲ့တေးစီရီအပန်ကို1998ခုနှစ်မှာထွက်ရှိခဲ့ပါတယ်။အမေအိမ်အမေရဲ့ဒုက္ခအိုလီမိမိချစ်တဲ့တာကြီးဆရတဲ့တခြင်းလေးဟာနာမည်ကြီးခဲ့သောမိခင်မြစ်တာပွဲတခြင်းများဖြစ်ပါတယ်။ပထမအဦးဆုံးတကူတော် one man show ဖျော်ဖြေမှုကိုအောင်ရင်တာယာမင်းကောင်ဟီမာနေဝင်ပိုးတာလီတိန်တဲ့တို့နဲ့အတူရန်ကုန်မြို့အမျိုးသားကားဆက်ရုံမှာကျင်းပခဲ့ပြီးတော့သူ့ရဲ့အသင်းရဲ့32မြောက်မွေးနေ့ဖြစ်တဲ့တရ9/1993ခုနှစ်မှာပြုလုပ်ခဲ့ပါတယ်။သူ့ရဲ့အသင်းဟာကြပြားများကိုလည်းရေးသားခဲ့ပါသေးတယ်။လင်းချန်၊ရှက်မှုကျော်စတဲ့ကလောင်နမင်းနဲ့အတူကြပြားစာရီရေးသားခဲ့ပါတယ်။1992ခုနှစ်မှာထွက်ရှိခဲ့တဲ့ရာဇဝင်များရဲ့သတို့သမီးတချင်ကြောင့်ပရိသတ်များမျက်ခုံးလှုပ်ခဲ့ရပါတယ်။ရှာဆွေများရဲ့သတို့သမီးတချင်ဟာမြန်မာနိုင်ငံရဲ့အဓိကရည်စည်းကြောင်းဖြစ်တဲ့ AOD မြစ်ကိုဖော်ကျူးထားတော့လေဒီမိုကရေစီခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်ကိုရည်စူးပြီးရေးသားထားတယ်လို့အများကထင်ကြပါတယ်။ထို့တချင်ကြောင့်ထွေတဲ့ရဲ့ဖျော်ဖြေတင်ဆက်ပွဲများကိုစစ်အစိုးရမှပိတ်ပင်ခဲ့တယ်လို့ဆိုပါတယ်။1988အရေးခင်အပြီးမှာမြန်မာတိုင်းနိုင်ငံလုံးဆိုင်ရာကြောင်းသားများဒီမိုကရက်တစ်တပ်ဦး APSDF အဖွဲ့၌ပြန်ကြားရေးတာဝန်ခံအဖြစ်အစိုးရမိုးအောင်နဲ့အတူခေတ္တမြတာဝန်ထမ်းဆောင်ခဲ့ပါတယ်။အရေးကြီးပြီးဆိုတော့တိုက်ပွဲဝင်တခြင်းကိုထိုစဉ်ကအရေးဆက်ခဲ့ခြင်းဖြစ်ပါတယ်။ထို့နောက်မြို့ပေါ်ကိုပြန်လာပြီးအနုပညာလုပ်ငန်းများကိုဆက်လက်လုပ်ဆောင်ခဲ့ပါတယ်။ထို့ဧည့်သည်ဟာတည်တခြင်းပေါင်းများစွာကိုဆက်လက်တည်ဆိုခဲ့ပြီးနာမည်ကြီးအစိုးရအောင်ရင်ရဲ့ဆရာဖြစ်ပါတယ်။နမဲကြီးဆိုတော့တရားဖြစ်သူဟင်မာနေဝင်းကလည်းထွေတဲ့ရဲ့တခြင်းများကိုအမတ်တရားအနေနဲ့ပြန်လည်သိဆိုခဲ့ပါသေးတယ်။ထွေတဲ့ဟာစိတ်သက်ပြင်းထန်လို့မီးပတ်စံစကားမပြောတတ်သူလို့ထွေတဲ့ရဲ့အမေဒေါမြရင်ကပြောပါတယ်။ထွေတဲ့ဟာနောက်ဆုံးတခြင်းခွေအတွက် Oasis တည်တတ်သွင်းမှာအတန်သွင်းမှုများပြုလုပ်ခဲ့ပြီး2004ခုနှစ်မနက် 7:40 အချိန်ခန့်တွင်နှလုံးရောဂါဖြစ်ကွယ်လွန်ခဲ့ပါတယ်။ကွယ်လွန်စမှာထွေတဲ့ရင်အသက်ဟာ52နှစ်ပဲရှိပါသေးတယ်။အစိုးရထွေတဲ့ကွယ်လွန်ဆုံးဖြတ်မှုအတွက်ဂီတအနုပညာရှင်အတိုင်းဝန်ကောပြည်သက်များကပါများစွာယူကြုံမရဖြစ်ခဲ့ရပါတယ်။အစိုးရထွေတဲ့ဆုံးဖြတ်စမှာဝေးသွားတဲ့အခါတချင်းရဲ့နှုတ်တွေတချင်းစာသားတွေကိုသူ့ရဲ့အုပ်ကူမှထိုးပေးထားဖို့တောင်းဆိုခဲ့မှုတယ်လို့ဆိုပါတယ်။အစိုးရထွေတဲ့ဆုံးဖြတ်စဉ်ကသမီးဖြစ်သူမီကွန်ကျော်ဟာငငယ်ကလေးပဲရှိသေးခဲ့ပြီးထွေတဲ့တည်ဆူသွားတဲ့ချစ်သမီးလေးအတွက်တခြင်းကိုနားထောင်နိုင်မျက်ရည်ကျဝမ်းနည်းရတယ်လို့ဆိုပါတယ်။ငယ်စဉ်ကအရက်ကြိုက်ခဲ့ပြီးလက်ရှိမှာလည်းနမဲကြီးနေစေဆွဲထင်နေစေဖြစ်တဲ့ဝေးသွားတဲ့အခါလုံးမို့စရတဲ့တခြင်းတွေကိုတက္ကသိုလ်ကျောင်းသားပထမနှစ်ဒုတိယနှစ်လောက်ကလေးကရင်းနေခဲ့တာလို့ထွေတဲ့ရဲ့တငယ်ချင်းများဖြစ်သူကပြောပါတယ်။ထိုကိခါက policy တည်တဲ့ချင်းများကိုတည်ဆိုခဲ့ပြီးမဲ့လဲထွေတင်ကတော့တပုံးမှမတည်ဆိုခဲ့ပဲယုံကြည်ရာကိုသာရှောင်လန်းခဲ့တယ်လို့ဆိုပါတယ်။သူ့ကိုချစ်ခင်လေးစားတဲ့ပရိသတ်များကသူ့အတွက်အမှတ်တရဖြစ် website လေးတစ်ခုထောင်ပေးထားကြပါသေးရဲ့။ထွေတင်စနစ်တာလွန်ချင်းအဖြစ်ဂီတာပွဲတော်ကို23/8/2004မှာမြမ Even Pop မှာကျင်းပခဲ့ပြီးဇော်ဝင်းချူ၊ဂျေမောင်မောင်၊စီတူလွင်၊အာဇာနီစားတဲ့အနုပညာရှင်များကပါဝင်တည်ဆိုခဲ့ပါတယ်။သူ့ရဲ့တဲ့ဟာအရှင်ခိပရိသတ်တွေကြားထဲမှာကောအခုခိပရိသတ်တွေရဲ့ရှင်ထဲမှာပါသူချမ်းရစ်ခဲ့တဲ့အနုပညာတွေစွဲထင်နေစေဖြစ်တဲ့တည်တန့်ရှင်တယောက်ပဲဖြစ်ပါတယ်။ပရိသတ်များကလည်းသူ့ရဲ့တချင်းများကိုတခြားသူကာဗော်ပြန်ဆိုတာမျိုးမကြိုက်ကြပဲဝေဖန်ကြတဲ့အထိသူ့ရဲ့တည်တချင်းတွေကိုကြိုက်နှစ်သက်ကြပါတယ်။သူ့ရဲ့တဲ့ဟာလူသေးသွားပြီမဲ့လည်းနမင်မသေးခဲ့တဲ့ကြော်ကြားတဲ့အနုပညာရှင်စစ်စစ်ကြီးပဲဖြစ်ပါတော့တယ်။ပရိသတ်ကြီးတို့ရေကျွန်မတို့အခုတင်ဆက်သွားတာကတော့တေးသန့်ရှင်အစိုးရထွေတဲ့ရဲ့အကြောင်းပဲဖြစ်ပါတယ်။ပရိသတ်ကြီးတို့အားလုံးကြိုက်နှစ်သက်ကြလိမ့်မယ်လို့ယုံကြည်ပါရင်တော့နောက်ထပ်သောအကြောင်းအရာအစုံလင်အတွက်ကျွန်မတို့ရဲ့ Think You Bar Biography Channel ကို Like and Subscribe လေးပြုလုပ်ပေးထားကြဖို့ပြောချင်ပါတယ်ရှင်။ Tissue အားပေးကြတဲ့ပရိသတ်ကြီးများအားလုံးကိုကျေးဇူးတင်ပါတယ်ရှင်။